ဒီကောင်လေးကမိသားစုရဲ့လျှော့ဝှက်ချက်ကိုဖော်ထုတ်လိုက်မှမိခင်ဖြစ်သူဟာဆက်ယုံဖြစ်နေမှန်းသိလိုက်ရတယ်။ကန်ဂျီဆိုတဲ့အသက်လက်ပိုင်းလူတစ်ယောက်ဟာဆက်ယုံတစ်ခုရဲ့တာမန်လူသမားတစ်ယောက်ပါ။ဆက်တဲ့ကနေထွက်လာတဲ့ပစ္စည်းတွေကိုနေတိုင်းစစ်ဆေးရတဲ့အလုပ်ဟာကန်ဂျီအတွက်အရန်ကိုပြင်းစရာကောင်းနေခဲ့ပါတယ်။ဒါပေမဲ့တခြားလုပ်စရာမရှိလို့အဲ့ဒါကိုပဲဆက်လုပ်နေခဲ့ရပါတယ်။ကန်ဂျီရဲ့အိမ်မက်ကတော့တစ်ချိန်ချင်းကြာရင်အရန်နံမြကြီးအောင်မြင်တဲ့ရုပ်ပြစာရေးဆရာဖြစ်ဖို့ပါ။အဲ့ဒါကြောင့်လဲအလုပ်အားတဲ့အချိန်တိုင်းမှာရုပ်ပြလေးတွေဆွဲလိရှိပါတယ်။တညမှာကန်ဂျီတယောက်ရုပ်ပြဆွဲဖို့စဉ်းစားနေတော့မှမိခင်ဖြစ်သူဝင်လာပြီးတော့ကန်ဂျီရဲ့အသက်က30ပြည့်တော့မှမို့လို့ရုပ်ပြတွေဆွဲရင်အချိန်ကုန်မနေပဲမတိချာမီရတဲ့အိမ်မက်ကိုစွန့်လွတ်ပြီးတော့အလုပ်တစ်ခုတိတိကျကျလုပ်ဖို့အတွက်တိုက်တွန်းနေခဲ့ပါတယ်။ကန်ဂျီရဲ့မိခင်ကရုပ်ပုံတွေကိုဆွဲယူလိုက်တဲ့အခါမှာကန်ဂျီကလည်းပြန်လုနေရင်းကနေမိခင်ဖြစ်သူကိုတွန်းလဲလိုက်သလိုဖြစ်သွားခဲ့ပါတယ်။လဲကျသွားတဲ့မိခင်ကအကျော်ဆွဲသလိုတုံ့ကြီးလာပြီးတော့မျိုးလုံးအယောင်တစ်ချက်လက်သွားပြီးငြိမ်းချသွားခဲ့ပါတယ်။ကန်ဂျီကလည်းမိခင်ကိုပြေးလိုက်တဲ့အခါမှာလက်ကြီးတစ်ဖက်ပြုတ်ထွက်လာမှမိခင်ဖြစ်သူဟာလူစစ်မဟုတ်ပဲဆက်ယုတ်တယုတ်ဖြစ်နေမှန်းသိလိုက်ရလို့လမောင်းကဝက်လိုလိုဆင်းလိုလိုပုံစံနဲ့ယူတိုပီးယားဆိုတဲ့ဆက်ယုတ်တစ်စိတ်ကိုတွေးလိုက်ရပါတယ်။ကန်ဂျီကလည်းစိတ်ပူစွာနဲ့မိခင်ဖြစ်သူကိုလာကြည့်ပေးဖို့ဖခင်ဖြစ်သူကိုသွားပြောခဲ့ပါတယ်။ဒါပေမဲ့ဖခင်ဖြစ်သူကအေးအေးဆေးဆေးနေပါတားရင်မိအမေအိမ်မှာမရှိပါဘူးကွာဆိုပြီးတော့ပြောတာကြောင့်ကန်ဂျီလည်းပူပြီးကြောက်လန့်သွားသလိုကြောင်ဟန်းမှဖြစ်သွားရပါတယ်။ဘာလို့လဲဆိုတော့သူအိမ်ကိုရောက်လာတော့ကလည်းဖခင်ဖြစ်သူကအဲ့ဒီစကားတစ်ခုံးပဲပြောခဲ့တာမို့ပါမိခင်ကအိမ်မှာမရှိဘူးဆိုတဲ့စကားကြောင့်တေချာတာတခုကစွန်းနာကတွေ့ခဲ့တာဟာဆက်ယုတ်စစ်ဆိုတာကိုပါနောက်တည့်ရက်ကင်ဂျီအလုတ်သွားတော့တတိဖြစ်သူကရောက်လာပြီးကင်ဂျီကိုအလုတ်ကြိုးစားဖို့နဲ့ရုပ်ပြတွေပဲမရေးဖို့လာပြောခဲ့ပါတယ်အခုမှပဲအဲ့ဒီစကားကိုနေတိုင်းလာလာပြောနေတဲ့တတိကိုတတိထားမိသွားပြီးကင်ဂျီရဲ့စိတ်ထဲကတတိကပါဆက်ယုတ်ဖြစ်နေတာများလားဆိုပြီးတော့တွေးမိသွားခဲ့ပါတယ်သူ့ရဲ့ရုပ်ပြတွေကိုမဂဇင်းတိုက်စီသွားပို့တော့လေအဲ့ဒီတတိကနေတိုင်းပြောနေကြစကားကိုပဲထက်ခါပြောနေတာကြောင့်ကင်ဂျီတယောက်လည်းပူပူပြီးစိတ်ရှုပ်ထွေးလာခဲ့ပါတယ်အဲဒါကြောင့်သူရဲ့မိခင်ဟာဆက်ယုတ်တယုတ်ဖြစ်နေတဲ့အကြောင်းကိုချစ်သူဖြစ်တဲ့ကီရိုကိုပြောပြခဲ့ပေမဲ့ကီရိုကိုကတော့ရုပ်ပြရေးဖို့ဇလန်းရှာနေတယ်ထင်ပြီးမယုံကြည်ခဲ့ပါဘူး။အဲဒါကြောင့်လဲကျနေတဲ့ဆက်ယုတ်မိခင်ကိုပြဖို့အိမ်ကိုခေါ်လာခဲ့လိုက်ပါတယ်။ကင်ဂျီရဲ့ခန်းထဲမှာဆက်ယုတ်မိခင်ကမရှိတော့ပေမဲ့ညာကပြုတ်ကြပြီးကွဲထားတဲ့မှန်ကွဲစားတွေကရှိနေသေးတာမို့လို့အိမ်မက်မဟုတ်တာတော့တေချာလို့နေပါတယ်။ကင်ဂျီကိုကမှန်ကွဲစားတွေကိုတင်းရင်နဲ့လက်ရှာသွားတာကြောင့်ကင်ဂျီကစိတ်ထက်ပြေးလိုက်ရပါတယ်။မိခင်ဆက်ယုတ်ကိုရှာမတွေ့တော့တာကြောင့်အတန်ကြာပြီးမှတော့ကီရိုကိုကအိမ်ပြန်လာခဲ့လိုက်ပါတယ်။လမ်းမှာတော့ကီရိုကိုဟာယူတိုပီးယားကုမ္ပဏီအကြောင်းရေးထားတဲ့စာအုပ်ကိုဖွင့်ကြည့်လိုက်ပါတယ်။ယူတိုပီးယားကုမ္ပဏီကဘာလဲ။ဘလို့အလုပ်တွေကိုလုပ်နေတာများလဲ။ကီရိုကိုစီမာရောဘာကြောင့်အဲ့ဒီစာအုပ်ကရှိနေရတာလဲ။တရက်ကင်ဂျီအလုပ်ကိုရောက်လာတော့ထုံးစံတိုင်းတထေးဖြစ်သူကအလုပ်တည်တည်ချာချာလှုပ်ဆိုပြီးတော့ပြောနေကြစကားကြီးကိုထပ်ပြောလာပြန်ပါတယ်။ကင်ဂျီကစိတ်ရှုပ်သွားချိန်မှာတထေးကဟားတိုက်ရေမောပြီးထွက်သွားတာကြောင့်ကင်ဂျီကတထေးဖြစ်သူကိုတွန်းလဲပစ်လိုက်ပါတယ်။လဲကျသွားတဲ့တထေးကကင်ဂျီရဲ့မိခင်လိုပဲကြောဆွဲသလိုဖြစ်လာပြီးငြိမ်းချသွားခဲ့ပါတယ်။ရလုံးတစ်ချက်အောင်လက်သွားတာမို့လို့ကင်ဂျီလည်းသူ့ရဲ့တထေးကဆက်ယုတ်တယုတ်ဆိုတာကိုသဘောပေါက်လိုက်ပါတယ်။အဲ့ဒါပြင်တခြားလူသမားတွေကလည်းတထေးလဲကျသွားတာကိုဘာမှအရေးတည်ယူမလုပ်နေသလိုလုံးစရာရှိတာကိုပဲဆက်လုပ်နေကြတာမို့အလုပ်သမားတွေအားလုံးလည်းဆက်ယုတ်ဆိုတာကိုသဘောပေါက်သွားခဲ့ပါတယ်။ကင်ဂျီလည်းအိမ်ကိုချက်ချင်းပြန်လာခဲ့ပြီးလမ်းသွားလမ်းလာတွေကိုတွေ့ပေမဲ့အားလုံးကများဆက်ယုတ်ဖြစ်နေတာလားဆိုပြီးတော့အတွေးတွေဝင်လာခဲ့ပါတယ်။အိမ်ကိုပြန်ရောက်လာတော့ယူနီဖောင်းနဲ့သင်းတယောက်သူတို့အိမ်ထဲကနေထွက်လာတာကိုတွေ့လိုက်ရပါတယ်။ကင်ဂျီလည်းအိမ်ထဲကိုဝင်ကြည့်လိုက်တော့ဆက်ယုံမိခင်ကပြန်ရောက်နေပြီးမိခင်ဖြစ်သူကလည်းပြောနေကြစကားကြီးပဲလာပြောပြန်လာကြောင်းဖခင်ဖြစ်သူကပါဆက်ယုံတယုတ်ဆိုတာကိုသဘောပေါက်လိုက်ပါတယ်ကင်ဂျီလည်းသူယုံကြည်ရတဲ့သူဆိုလို့ကီရိုကိုတယောက်ထဲပဲရှိတော့တယ်ဆိုပြီးကီရိုကိုစီကိုလာခဲ့လိုက်ပါတယ်ကန်ဂျီကလည်းသူယုံနေရတဲ့ပြဿနာကိုပြောပြတဲ့အခါမှာကီရိုကိုကဆက်ယုံတွေကလူတွေရဲ့နေရာစားထိုးထားတယ်ဆိုပေမဲ့နေတိုင်းပုံမှန်အလုပ်တွေကိုပဲလုပ်နေလို့လူဖွဲ့စည်းကိုတဟဇာတာဖြစ်စေပါတယ်ဆိုပြီးပြောလာတာကြောင်းကန်ဂျီလည်းကီရိုကိုရဲ့အတွေးကိုလက်မခံနိုင်ဖြစ်သွားခဲ့ပါတယ်အဲ့ချိန်မှာကီရိုကိုကကော်ဖီခွက်ကိုယူလိုက်တော့မင်းညာကလက်မှာမှန်ရှထားတဲ့ဒဏ်ရာကမရှိတော့တာကိုတွေးလိုက်ရတာကြောင့်ကီရိုကိုကလူစစ်မဟုတ်နေဘူးဆိုတာကိုသိသွားခဲ့ပါတယ်။ကန်ဂျီလည်းကီရိုကိုစစ်ကဘာမှလဲဆိုပြီးတော့ဆေးရုံမကိုမေးလိုက်ပါတယ်။ဆေးရုံမကပြန်မဖြေတာကြောင့်ကန်ဂျီကတွန်းလဲလိုက်ချိန်မှာမိခင်နဲ့တထေးဖြစ်သွားတဲ့အတိုင်းကြောဆဲသွားပြီးတော့ငြိမ်းချသွားခဲ့ပါတယ်။ကီရိုကိုရဲ့လွယ်အိတ်ထဲကနေယူတိုပီးယားကုမ္ပဏီစာအုပ်တွေ့တာကြောင့်ကန်ဂျီလည်းစာအုပ်ကလိမ့်စာအတိုင်းလိုက်သွားခဲ့ပါတယ်။အရန်ကိုဝေးလံပြီးလူသိမ့်မသိတဲ့နေရာတစ်ခုရဲ့မြောက်လမ်းထဲမှာယူတိုပီးယားကုမ္ပဏီကရှိလို့နေတာပါ။ကန်ဂျီကလည်းထဲကိုဝင်သွားကြည့်တော့အဲဂျိုကောင်မလေးနဲ့တွေ့ခဲ့ပါတယ်။အဲဂျိုကပဲဆက်ယုတ်ထဲကိုခေါ်လာပေးရင်းနဲ့နေ့စဉ်လုပ်နေတဲ့အလုပ်တွေမှာပြင်းရင်ညင်းငွေလာတဲ့သူတွေဟာအဲ့ဒီစက်ထဲမှာအိတ်ကြပြီးသူတို့ရဲ့အိမ်မက်ကဘာထဲမှာနေနိုင်စေဖို့ဒီကိုရောက်လာကြတဲ့အကြောင်းသိလိုက်ရပါတယ်။လူတိုင်းကသူတို့မဖြစ်ခဲ့တဲ့အိမ်မက်အတိုင်းအိမ်မက်ကဘာထဲမှာဖြစ်နိုင်ကြပြီးတက်ရှိလောကထဲမှာနေသလိုအမြင့်စား graphic တွေနဲ့ Utopia ကုမ္ပဏီကဝန်ဆောင်မှုပေးထားတာပါ။အဲ့ဒီစက်ထဲကိုရောက်နေတဲ့သူတွေရဲ့လုပ်ငန်းဆောင်တာနေရာတွေကိုလည်းမလင်ဟင်းရလျောင်းကုမ္ပဏီဘက်ကနေနည်းပညာမြင့်ဆက်ယုတ်တွေနဲ့စာထိုးပေးထားတာပါ။အဲဂျိုကကန်ဂျီကိုမိဘဖြစ်သူရဲ့အိမ်မက်တွေကိုလိုက်ပြခဲ့ပါတယ်။မိခင်ဖြစ်သူရဲ့အိမ်မက်ကတော့ကြမ်းကြမ်းမာမာနဲ့ထက်တန်းစားတထေးမကြီးဘွားမှာချမ်းချမ်းသာသာနေရဖို့ရပါ။ဒါပေမဲ့သူမရဲ့နေစဉ်ဘွားကတော့အိမ်ရှင်မအလို့ကိုသာညီငွေအောင်လုပ်နေရတာဖြစ်ပါတယ်။ဖခင်ဖြစ်သူကသူ့ရဲ့မိသားစုကိုတော့ကောင်းမွန်စွာမကြွေးနိုင်သေးပါဘူး။အိမ်မက်ကဘာထဲမှာတရားဥပဒေတွေနဲ့လိုက်နာဖို့စီမင်းစည်းကမ်းတွေလည်းမရှိကြတာကြောင့်
အဲ့နေတဲ့သူတွေဟာသူတို့ရဲ့စိတ်ကြိုက်ပျော်ပျော်ရွှင်ရွှင်နေနိုင်ကြပါလေအဲ့ဒါကိုလက်မခံနိုင်တဲ့ကန်ဂျီကတော့အဲ့ဒီဆက်တွေကိုထုရိုက်ပြီးမိဘတွေနိုးလောက်အောင်လုပ်တဲ့အခါမှာတော့သူ့ရဲ့အိမ်ကိုရောက်တုန်းကတွေ့ခဲ့တဲ့ယူနီဖောင်းနဲ့လူကရောက်လာပြီးဖမ်းလိုက်ပါတယ်အဲ့ချိန်မှာယူတိုပီးယားကုမ္ပဏီရဲ့ CEO ဖြစ်တဲ့သူကရောက်လာပြီးကန်ဂျီကိုလည်းအဲ့ဒီဆက်ထဲမှာနေပြီးတစ်ခါလောက်စမ်းကြည့်ဖို့တိုက်တွန်းခဲ့ပါတယ်ဘလောက်သာရတဲ့ဘဝကိုရမလဲဆိုတာကိုသိစေချင်တာမို့ကန်ဂျီကိုအခါကျွေးငွေမယူပဲ free အိတ်စီမှာပါကန်ဂျီကငင်းမြင်မဲ့အိတ်ဆေးကိုထိုးချပစ်လိုက်ပါတယ်အဲ့ချိန်မှာပဲကီရိုကိုကရောက်လာပြီးတော့အားလုံးကိုတားလိုက်ပါတယ်အဲ့တော့မှကီရိုကိုကအဲ့ဒီဆက်ထဲမှာမအေးရသေးဘူးဆိုတာကိုကန်ဂျီနားလည်လိုက်ပါတယ်။ကန်ဂျီကိုနာကျင်အောင်မလုပ်ဖို့အတွက်ကီရိုကိုကတားလိုက်ပြီးကန်ဂျီနဲ့အတူထွက်သွားဖို့တက်ရှိကဘာမှာတူတူနေဖို့ရွေးချယ်လိုက်ပါတယ်။အဲ့လိုနဲ့ကန်ဂျီနဲ့ကီရိုကိုတို့တက်ရှိကဘာကြီးမှာပျော်ပျော်ရွှင်ရွှင်နေကြရင်းနဲ့ကန်ဂျီကလည်းရုပ်ပြတွေကိုဆက်ပြီးရေးနေခဲ့ပါတယ်။တင်းမှာတော့ရုပ်ပြတွေကိုမဂဇင်းတိုက်ကဈေးကြီးပေးပြီးဝယ်ယူလို့ထုတ်လုပ်ဖို့ပါသဘောတူမှုရတာကြောင့်ကန်ဂျီလည်းအရန်နေပြောပြီးကီရိုကိုကိုလာပြောပြခဲ့ပါတယ်။ယူတိုပီးယားကအဲ့ဒီဆက်ထဲမှာအိတ်နေတွေ့တော့ဒီလိုမျိုးအမှန်တကယ်အောင်မြင်မှုနဲ့ပျော်ရွှင်မှုကိုရမှာမဟုတ်ဘူးဆိုပြီးကန်ဂျီကပြောလိုက်တော့ကီရိုကိုကအခုကန်ဂျီကအဲ့ဒီဆက်ထဲမှာပဲလီလို့ပြောလိုက်တာကြောင့်ကန်ဂျီတယောက်လန့်သွားခဲ့ပါတယ်ကန်ဂျီတယောက်အိတ်ရနိုးလာတော့တကယ်ပဲအဲ့ဒီဆက်ထဲကိုရောက်နေခဲ့တာပါအိတ်ဆေးထိုးကနေမှကီရိုကိုနဲ့အတူထွက်ပြေးခဲ့တာမဟုတ်ပဲအဲ့ဒီကလေးကကန်ဂျီကအိတ်ပြောသွားခဲ့တာပါကန်ဂျီလည်းသူ့ကောင်းထဲမှာတတ်ထားတဲ့ပိုက်တွေဝါယာကြိုးတွေကိုဖြုတ်လိုက်ပြီးတော့အဲ့ဒီဆက်ထဲကနေအလံတကြားနဲ့ခုန်ထွက်လိုက်ပါတယ်ကုမ္ပဏီကလူတွေကတားနေကြပြီမဲ့ကန်ဂျီကနားမထောင်ပဲ CEO နားကတန်ချောင်းနဲ့ရိုက်ချလိုက်ပါတယ်။အဲ့ဒီဆက်တွေကိုထိန်းချုပ်ထားတဲ့မော်နီတာကိုလည်းရိုက်ခွဲဖြစ်စီပြစ်လိုက်တဲ့အခါမှာတော့အိတ်နေတဲ့သူတွေအားလုံးလည်းလန့်နိုးလာခဲ့ကြပါတယ်။ကန်ဂျီကအားလုံးကိုတူကယ်လိုက်တဲ့အကြောင်းနဲ့အမြန်ထွက်သွားကြဖို့ပြောနေပြီမဲ့နိုးလာတဲ့သူတွေတဲကနေကီရိုကိုကသူတို့ရဲ့အေဂျင့်နေတဲ့ဘဝကိုလာပြီးဖြစ်စီတဲ့ခုံဆိုပြီးကန်ဂျီကိုဆဲလွတ်လိုက်ပါတယ်။ကန်ဂျီလည်းအဲ့ဒီဆက်ထဲကလူတွေကပါဆက်ရုပ်လို့ထင်ပြီးထွက်ပြေးလာတော့ကလေးသူငယ်တွေပါမကြံလမ်းမှာရှိနေတဲ့သူတွေအားလုံးရက်တန့်နေကြတာမို့အားလုံးကဆက်ရုပ်ဖြစ်နေပြီးသူတယောက်တည်းကသာလူစစ်ဆိုတာကိုသဘောပေါက်သွားပါတယ်။ငါးမိနစ်လောက်ကြာပြီးမှတော့ခုနကကန်ဂျီရိုက်ခွဲခဲ့တဲ့မော်နီတာဟာအော်တိုဆက်ပြန်နိုးလာခဲ့ပြီးတော့စက်ရုပ်တွေအားလုံးလည်းပြန်ပြီးအသက်ဝင်လာခဲ့ပါတယ်။ရုပ်ရှင်လေးကတော့ပြီးပါပြီ။တနေ့တာလုပ်ငန်းဆောင်တာတွေအကြမ်းမှာညီငွေ့နေတဲ့သူတွေတွေအဲ့လိုမျိုးဝန်ဆောင်မှုလေးရှိရင်တော့ကောင်းမယ်လို့တွေးမိပါတယ်။ကန်ဂျီထင်နေတာကအားလုံးဟာအဲ့ဒီဆက်ထဲကိုအိတ်ဆေးထိုးခံထားရပြီးထိထားတယ်ဆိုပြီးတော့ပါ။အဲ့ဒါကြောင့်ကန်ဂျီကအားလုံးကိုကယ်တင်ခဲ့တာပါ။တကယ်တော့လူတွေအားလုံးဟာသူတို့ရဲ့ညီငွေပင်ပန်းစရာဘဝကနေလွတ်မြောက်ဖို့အတွက်အဲ့ဒီဆက်မှာအိပ်ဖို့အခါကြီးငွေပေးပြီးတော့ရွေးချယ်ခဲ့ကြတာဖြစ်ပါတယ်။အနားမှာအမြဲရှိပြီးကန်ဂျီဘက်ကနေရက်တီပေးခဲ့တဲ့ကီရိုကိုတော့မှကန်ဂျီကိုပြစ်တင်ခဲ့တယ်ဆိုရင်အဲ့ဒီဆက်တဲကအိမ်မက်ကဘာမှာအရန်ကူမှကိုယ့်ရဲ့ဖြစ်ချင်တဲ့ဆန္ဒတွေနဲ့တထက်ထဲကြာနေတာကိုတွေ့မြင်ကြရမှာပါ။ရုပ်ပြရေးရင်းနဲ့သာချိန်ကုန်နေပြီးကီရိုကိုကိုဂရုစိုက်ဖို့မိနေတဲ့ကန်ဂျီကြောင့်ကီရိုကိုရဲ့အိမ်မက်ဟာကန်ဂျီနဲ့အတူတူတာတာရရနေရတဲ့ဘဝလေးလေးဖြစ်နေနိုင်ပါတယ်။လူချင်းမျိုးတို့ဘေးမှာတရားရုံးကကြောဆွဲနေတယ်ဆိုရင်တော့စက်ရုံမဟုတ်ပါဘူးအဲ့ဒါကဝယ်ယူပြန်နေတာမို့ဇွန်တချောင်းကိုသာပါဇက်ထဲထိုးထည့်လိုက်ကြပါအဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ရှိပါရခင်ဗျာ